ဒီယံပိဗုဒ္ဓံသရဏံဂစ္ဆာမိဒီယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိတံဃံသရဏံဂစ္ဆာမိ Tadiyambi Buddha Dranagisami, Tadiyambi Dhamman Dranagisami, Tadiyambi Dhangan Dranagisami. Amyaso Yerana, Nyabodha, Manzwa Gugwemi. Amyaso Yerana, Nyadhamma. Manzwa Gugwemi, Miyasau Yerana, Miyadanga, Manzwa Gugwemi, Trana Gamana Pribhona, Supanadi Vada. Kala Bhojana Viramite Karan Tamari
So long, so miasa, Tadawa, Chanda goes in Yavazi, Uwe Yambi, Kinsin we, Yi Javazi, To John Wimma, To Aidwimma, To Chen Wimma, To Logan Wimma, To New York Wimma, To Nangan Wimma. Yadada, Yadiwa, Chanda goes in Yavazi, Uwe Yambi, Kinsin we, Yi Javazi, Tadawa Mandayu, Tayadwi, Chami Daya Shivazi, Tadawa Kate, Tayagi. ยินยินจันจันชิบาสิตารวนะลงเปาะจองตระกองอปองโตตุเปตินตุติติตระณีนะเปยเตยตังกองสวะโตตุมาโตโกกวยายสงตระณะกองเนตหะตะกันวะนวินกะตัมมะนากะเตยกะโกตะเนปิสงกองตีลังโกจิตยาโกวะโตโกตีลาโตญัตติโกตาตุกังกัตตวะเมญญันสวะอยู่ อัปปมาเตนะมะเมมะเลยะมะโพมะสะเมญญะโตตะติเตยังจิตตัปปะกิสานีอะลองโสตะวิเวกิสะปันตะเมตุโกตัมปันติตะกุสีโกงะปิเปสงอองอัฏฐุโตไนยะวาสีกองตะติ เกเตยะสะกะลีเนกะนะท่องติด้วยดีกุตุรียิเสฉันยอง ဒီနေ့သာသနာတော်နေ့2585ခုနှစ်ကောဇာတက္ကတိ1385ခုနှစ်နောင်တကူလဆန်းတရက်ဒီနေ့တကူလဆန်းတရက်ဖြစ်ပြီခရစ်နှစ်2025ဧပြီလ၄လပိုင်းဒီနေ့တရက်တောက်ကြနေ့ရန်ကုန်တိုင်းဒေသကြီးလက်ကုမြို့နယ်ငန်းနာခုနှစ်ပိုင်း၆ပါလုံးမှာရှိတဲ့ရတနာအောင်မြေကျောင်းတိုက်တွင်မှာ ကျောင်းဆောင်ဆန်သူကျောင်းဆောက်ပြီးတော့လူတန်းကြတယ်ဦးဇင်းရဲ့ခမည်းတော်ကြီးဖြစ်တဲ့ဘုံဘုံကြီးဥက္ကုတလလို့ခေါ်တဲ့သူဘဝအကြီးဂါကြီးအလိုက်ဓမ္မကြီးတော်သူတော်ထွေးကသူ့ဘဝသူ့ဘဝမိတယ်ရလားပွဲမမိတင်ညာစာရီတင်တယ်ဇာတာပရိ มีตัวโน้มมีตัวไม่บ่มีตัวแล้วไม่ติดซะคลีเดียวก็มีผิดแต่ตัวโตเรจาตะบะนี่ဟုတ်ပါတယ်ปัญญาสารสารปุญญากาลีปุญญากาลีปุญญาสารพุทธกองกาลีอยู่หลุดพุทธกองอยู่หลุดเด้อ တို့ရဲ့ကောင်းတဲ့သူကနော်တို့ရဲ့ကောင်းတဲ့သူကနော်အားပုညကာရီဆိုတာကောင်းမှုပြုတဲ့သူတွေဘွဲကိုကိုယ့်ဘွဲကိုမသိတဲ့သူတွေဖြစ်နေကြကလေးလေးတယောက်အမေဖြစ်တဲ့သူကနာစီးနေလို့ဆိုပြီးတော့စေးဆိုင်မှာစေးသွားဝယ်ခိုင်းတယ်တမီးတဲ့အမေကနာစီးနေလို့တဲ့စေးဆိုင်မှာဘာမီတုံးလေးသွားဝယ်ရေးတဲ့ โอเคโอเคเดี๋ยวสบิดาซีเซนเอาไปตัวซีเซนยอดซีเซนมาอเมียนาซีนี่รู้แต่ซีเวคันเนี่ยมีตนเนาะมีตนเว้ยเนี่ยบ่มีตนแล้วไม่ติดกูเลยมีตนเนาะมีตนเว้ยบ่มีตนแล้วไม่ติดกูเลยสรุปแล้วซีเซนยังไม่ตนปีกูโตตุ้ยแล้วตู้เป๋อเลยเปียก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 เ
ူစီဘောဘီဥဒလာဆရာကြီးတော်ပုံညာကာဒီလူဘဝအမြင်နဲ့တခါကြီးဥလာကြီးဒီမိုင်းတော်ထွေးသာသမီမြေမိသားစုရိယမိသားစုရိယပေါ်လေမိသားစုရိယကုသိုလ်ဖြစ်ကျောင်းဆောင်ဆောက်လွတ်လူတန်းတဲ့ဒီကုသိုလ်ပွဲမှာဒီကုသိုလ်တွေရည်စဲချပြင်မယ်ရည်စဲမချပြင်တရားစကားလေးအနေနဲ့ပါမျက်ပြောပြခြင်းနဲ့ချင်းရှေးပညာရှိတော်ကောင်းပြီကျမ်းမာတဲ့အသက်ရှိတဲ့ကုသိုလ်ကောင်းကောင်းကျမ်းမာစေချောင်အသက်ရှိချောင်ကုသိုလ်ကောင်းမှုကံဒီပြောပြထားခဲ့တာထိုးထိုးကျမ်းများယူပြီးတော့ပြောပြထားတာဆောင်းပုတ်ကလေးဆက်ထားတာဘယ်လိုဆက်ထားကြသလဲဆိုရှင်နှင့်စေချောင်အဟောင်းပြုပြီးဥယျင်တော်သီလမြေတာဤချောင်းဖြာကဒီဃာယုကအာရုံချံဟုပုံညခေါ်ယူအလူမျိုးမှုအာကျိုးတမှုစောင့်တည်ပြုလုံးဒီကုသိုလ်လုပ်လို့ရှိရင်တေယောညပါအခါခတ်သိကုသိုလ်ကောင်းမှုတွေတူဝါစီတယ်တတလုံးကုသိုလ်ရခြင်းတပင်ဆိုင်ဆိုင်တပင်လေးတွေဆိုင်တဲ့ရင်းနှစ်စေချောင်ရင်းတူတဲ့သူဟာအသက်ရှိတယ်ဒီဃာယုကဒီဃဆိုတာရှိတာယုကအာယုကအသက်ရှိအာရုံချံချမ်းမာတယ်အသက်ရှိတဲ့ချမ်းမာတယ်ပုံညခေါ်ယူပုံညဆိုတာကုသိုလ်ကောင်းအသက်ရှိတဲ့ချမ်းမာတဲ့ကုသိုလ်ကောင်းကိုပြောပါဆိုရင်တဲ့ရှည်လူတဲ့သူဟာအသက်ရှိတဲ့ချမ်းမာတယ်ရုပ်ဆင်းလည်းကောင်းကောင်းဆေးလူတဲ့သူဆေးလူတဲ့သူဟာလည်းအသက်ရှိတဲ့ချမ်းမာတယ်ရုပ်ဆင်းကောင်းကောင်းရှင်နဲ့စီကြောင်းကြောင်းဆောက်လူတန်းတဲ့သူဟာလည်းအသက်ရှိတယ်ချမ်းသာတယ်ရုပ်ဆင်းလည်းကောင်းရှင်နဲ့စီကြောင်းအဟောင်းပြုပြင်ဟောင်းနေတဲ့ကြောင်းနေဟောင်းနေတဲ့ဒီဆောင်တရားနေဟောင်းနေတဲ့ပစ္စည်းတွေကိုပြန်ပြီးတော့ပြုမြင်တာဟာလည်းအသက်ရှိတယ်ချမ်းသာတယ်နောက်ဥယျံတော်သစ်ပင်နေဆိုင်တယ်အဲ့သစ်ပင်လေးတွေပန်းမင်းလေးတွေရေလောင်းပေးတယ်အဲ့သစ်ပင်လေးတွေပန်းမင်းလေးတွေစိတ်ဆိုးနေအဲ့ဒီရေလောင်းတဲ့သူအဲ့ဒီစိုက်တဲ့သူကချမ်းမိုင်ကောင်းတယ်သီလမိတာအာဘသီလ၈ပါးသီလ၉ပါးသီလ၁၀ပါးသီလ၂၂၀ခုနတော်သောသိက္ခာပုဒ်ဒီသီလအကျင့်တမာတိအကျင့်ပညာအကျင့်စဉ်ဒီကျင့်စဉ်နဲ့ကျင့်တဲ့သူတွေဟာလည်းအသက်ရှိတယ်အဲ့ဒါဆိုတော့ဒီဆောင်ပုဒ်ကလေးအရာဘုရားဟောဒီဒေသနာအရာရှင်းပညာရှိတော်ကောင်းတရားဆောင်ပုဒ်ကလေးဆက်ထားတာအတုအဖွဲ့တွေအားလုံးဆိုကြည့်အောင်နော်ဆိုလိုက်ရေနှင့်စေချောင်းအဟောင်းပြုပြင်ဥယျံတဝတီလမိတာဤချောင်းဖြာကဒီဃာယုကအာရုံချံပုံညခေါ်ယူအလူမျိုးမို့အာကျူတမှုစောက်တည်ပြုလောရေနှင့်စေချောင်းအဟောင်းပြုပြင်ဥယင်တဝတိလမိတာဤချောင်းဖြာကဒီဃာယုကအာရုံချံဟုပုံညခေါ်ယူအလူမျိုးမို့အာကျိုးတမှုစောင့်တည်ပြုလောဒီကုသိုလ်ကောင်းကိုပြုလုပ်တဲ့သူဟာဒီရောညပါခါခတိအမြဲတမ်းကုသိုလ်တွေတိုးဝနေတယ်တဲ့အပတ္တိရည်လှူတဲ့သူရှင်လူတဲ့လူရတဲ့ရေကျိုးဆက်ပါအသက်ရှင်စင်လာချမ်းသာကြီးကောင်းချင်းဉာဏ်ပညာကြီးစတဲ့အကျိုးတွေပြီးဆင်းလူတဲ့သူကလည်းတမိုင်ကောင်းတယ်ကျောင်းလူတဲ့သူကျောင်းလူတဲ့သူကြတော့ကျောင်းအလူလူတဲ့သူကယောဇကောဇသဗ္ဗတတော်ဟောတိယောတရာတိဥပတ္တယကျောင်းဆောင်းဆောက်လို့လူတန်းတဲ့သူဟာတဲ့အမြဲတမ်းကျောင်းလူတဲ့သူကကုသိုလ်အားလုံးလူရန်ရောက်တယ်ကုသိုလ်အားလုံးကောင်းကောင်းအားလုံးပြုရန်ရောက်တယ်ဥမာဒီကြောင့်ဆောက်လို့လူလည်းနဲ့ဆိုကြပါဆိုအခုဇေယနာတို့ဘုံဝင်ဥပဒလာတို့ဆရာကြီးတော်ကုံညာကာရီတို့ကြောင်းဆောက်လို့လူတန်းပြီးအဲ့ကြောင်းပေါ်မှာတရားနာနေတယ်ဆိုလူတန်းတော့အကြောင်းအဲ့ကြောင်းပေါ်မှာတရားနာနေတယ်ဓမ္မဒါနာတရားအကွာရအဲ့ကြောင်းပေါ်မှာရေကတ်တယ်ဆိုရင်အိုးရေလူကောကုလို့ရပြီလားအဲ့ကြောင်းပေါ်မှာသင်္ကန်းကတ်တယ်ဆိုသင်္ကန်းကတ်တဲ့အလို့ကောရပြီလားလူတော့အကြောင်းတို့ခုတဲ့ခုရတော့ကုတော်တွေအကုန်ရအဲ့ကြောင့်ပုံမှန်ဆုံးကတ်တဲ့ဆိုရင်ဆုံးကတ်တဲ့ကုသိုလ်ပုံမှန်ရှားပြီ။အကြောင်းအလို့ဒီလူအလုံးလူတန်းရောက်တယ်။ဒ
ta chong ta shi sin ma chan ta ji khong wa jin nyam nyam jin bo bo anu wa ji akang song ma chu li u pi de ta chong lu le tu le a pho shi tit si chong a hong pyu yin hong ni de a ya ni pyu yin lai lo shin sait le tit lu le tit myan na le sait chan ma ku tu le thu tu de naw u yin da wa တပင်းလေးတွေစိုက်ပြီးတော့လုံမယ်တပင်းလေးတွေရေလောင်းမယ်အဲ့ဒါဆိုလို့ရှိရင်တပင်းလေးတွေရှင်းတန်းတယ်လို့ကိုယ့်ရဲ့အသက်ကိုယ့်ရဲ့ဘဝကိုယ့်ရဲ့ယက်တီဘဝလည်းရှင်းတန်းတယ်တဲ့တပင်းလေးတွေ6အတွေ့တည်းကိုယ့်ရဲ့ဘဝဟာလည်း6တည်း6တွေ့ဒါကြောင့်ကျောင်းထဲမှာတပင်းလေးတွေဘာတွေရေလောင်းရေလောင်းဆိုတာအဲ့တပင်းလေးတွေရေလောင်းနေတဲ့သူဒီအဆောင်ရှိတဲ့ဒီအဆောင်ပေါင်းညမှာရေလောင်းနေတယ်အဲ့တပင်းလေးစိတ်အဆုံနေအဲ့လူတွေကြည့်လိုက်ရင်စိတ်အဆုံနေအဲ့ဒီတပင်ရင်မလောင်းဒီတပင်6ကျွင်းတယ်အဲ့ဒီဘဝလေသူ့ရဲ့ယက်တီကိုနင်းဖို့ထင်ပါလေ6အဲ့တဘာဝပဲသတိတန်ပါကစနေဒီသူ့ကိုချုပ်ပြီးတာဘုရားလက်ထက်ကဘုံတိုင်းတယောက်သူ့ကိုသူတည်တော့မယ်ဆိုတာသိတော့ကျမရဲ့လည်းမကောင်းတက်ကလည်းကြည်ပြီသူ့ကိုသူတည်တော့မယ်လို့သူကထင်တည်တော့မယ်လို့ထင်တော့တကယ်ပညာရှင်ကြီးစိက္ခကပုံနာတွေပါဒီပေဒီနေပိုင်းတော့ပြီးတော့လဲအာအသက်မရှိနိုင်ဘူးပေါ့အသက်မရှိနိုင်ဘူးဆိုတော့အသက်ရှိတဲ့ကုသိုလ်ကောင်းကောင်းအနေနဲ့သစ်ပင်ဆိုင်ပင်ဆိုတာသာသမီတွေတို့တော့အသက်ကြီးပြီဆိုတော့နည်းနည်းပါးပါးလှုပ်နိုင်လဲနိုင်အောင်သာသမီတွေမိသားစုတွေကသစ်ပင်တွေဆိုင်ဆိုင်သစ်ပင်တွေရေလောင်းပြီးအသက်တည်တော့မယ်လို့မှန်းထားတယ်အစင်မပြေတော့ဘူးကျမ်းမာရင်ထိခိုက်ပြီးမကြခင်မှာဝိညာဉ်ချုပ်နိုင်တယ်လို့မှန်းထားတယ်သူကအသက်အရှိကြီးနေသွားတယ်ဘာဖြစ်လို့လဲဆိုတော့တစ်ပင်ဆိုင်ဆိုင်လို့တစ်ပင်ဆိုင်လို့လည်းတစ်ပင်လေးတွေစိတ်ဆိုးနေအောင်ဘီနာမှာရှိတဲ့သာသမီတွေဘီနာစုတွေကလှုပ်ပြီးလှုပ်ပြီးတော့သူ့ရဲ့ဘဝဟာလည်းသူ့ကိုယ်တော်ကအလိုလိုရှင်သန်သွားရှင်သန်ပြီးတော့အသက်ရှိတယ်ဟိုးအနာလဲကင်းတယ်ကျမ်းမာရင်လည်းကောင်းတယ်ဒါဖြစ်လက်ထက်ကတာမုတ္တရကအများကြီးရှိနောက်ပုံတိုင်းတယောက်ကြတော့သူတင်လို့ရှိရင်တဲ့မြောက်ဖြစ်မယ်တဲ့မကြံခင်တင်တော့တင်မြောက်ဖြစ်မယ်အာသူမြောက်ဖြစ်လို့ရှိရင်တော့ဘယ်နည်းဘယ်နည်းမှဖြစ်မယ်ပြီးတော့ဘယ်နည်းဘယ်နည်းဖြစ်မယ်ပေါ့ဒီလိုကြာအာသူမြောက်ဖြစ်လို့ရှိရင်တော့ကောင်းကောင်းမွန်မွန်စားကောင်းမွန်နေအောင်ဆိုပြီးတော့တစ်ပင်လေးချောက်ဆိုင်တယ်မတည်နိုင်ဘယ်အပြင်မလဲကုသိုလ်ကောင်းမွန်တစ်ပင်ဆိုင်တဲ့ကုသိုလ်ကြောင့်တစ်ပင်ဆောင်ရှောက်တဲ့ကုသိုလ်ကြောင့်သူကအသက်ကရှိတိပိတဲ့နောက်ပိုင်းနဲ့မြောက်တောင်းမဖြစ်တော့ဒီကုသိုလ်ကြောင့်မြင့်မြတ်တဲ့ချမ်းသာတဲ့ဘဝရောက်ရောက်ပထမကံဒီကိုကြောင်းပြလို့ရတယ်ဒုတိယကံဒီသိဉာဏ်ပြီဆိုကံဒီကိုပြုပြင်လို့ယူလို့ရတယ်ဘာနဲ့ပြုပြင်မယ်ဆိုရင်ဘုရားစာရေးယူပြီးတော့ပြုပြင်မယ်ဂုံတော်ဒီပွားပြီးတော့ပြုပြင်မယ်ပဋ္ဌာန်းတွေယူပြီးတော့ပြုပြင်မယ်ဒါနတွေပြုလုပ်ပြီးတော့ပြုပြင်မယ်ဝိပဿနာဘာဝနာတွေပြုလုပ်ပြီးတော့ပြုပြင်မယ်စိတ်ကိုပြုပြင်ကံမှာပြုပြင်ပြီးတာဖြစ်တယ်ဆိုနေကောင်းကောင်းနေပို့ပြီးတော့ကောင်းပြုပြင်ပြင်လို့ရဒီကံနေတာပြုပြင်လိုက်တာမှန်ကယ်တော့ तू ကဒီပုံတိုင်းကြတော့ကြောက်ကြောက်နဲ့အမြောက်ဖြစ်မယ်ဆိုတော့သိပြီတဲ့နောက်ပိုင်းမြောက်ဖြစ်ရင်တော့လေဒီနေရာလေးမှာတစ်ပင်လေးနဲ့အတီးလေးနဲ့ချမ်းချမ်းသာသာဆိုပြီးတော့သူသားသမီးတွေကိုတစ်ပင်နဲ့ဆိုင်ဆိုင်ဆိုင်တော့ဒီတစ်ပင်ဆိုင်တဲ့ကုသိုလ်ကြောင့်အသက်လဲရှင်ရှင်နေရတယ်အသက်ရှင်လို့မနေရလို့ဒီကြတဲ့အခါကိုတော့ကိုကဗာများပါမှာပစ္စည်းစုစုတစ်ခုမှပါကွန်ပျူတာကံများပြလို့ပါစသူလုပ်တဲ့ဒီကံလေးကသူ့နောက်ပါပါပါတော့ရောက်လဲမဖြစ်တော့ရောက်စရာတိရစ္ဆာန်တိရစ္ဆာန်လည်းမဖြစ်တော့ဘာဖြစ်လဲဆိုတော့ကောင်းမြတ်တဲ့နတ်ချမ်းသာရသွားတယ်ဒါသစ်ပင်ဆိုင်တဲ့ကုသိုလ်ဒါကြောင့်တို့ဘုံဘုံကြီးကျမ်းမာကြီးလူကြီးဆိုတော့လည်းခန္ဓာရှိတော့ယောဂရှိတော့ခန္ဓာရှိယောဂရှိတာရှိဘုံဘုံတစ်ခုရှိတာဘုံဘုံကြီးတို့ဘုံဘုံဥပဒလာလို့သူဆရာကြီးတော်ဘုံညာကာရီလို့အထူးကျမ်းမာရင်ကောင်းသံသမီးဖြစ်တဲ့လူတွေအနာရှိတဲ့ကလေးတွေအတူအနာရှိတဲ့သစ်ပင်လေးတွေကိုစိတ်အောင်ဆူအောင်အပအောင်လမ်းဆန်းအောင်လုပ်ပြရတယ်အဲ့ဒါသစ်ပင်လေးတွေကကိုယ်ပံဝန်းကျင်မှတ်တယ်လို့ကိုယ်ဖေးအမိကိုယ်မိဘလည်းဘဝလှတယ်ကျမ်းမာရင်ဆူကြည့်တယ်ကျမ်းကောင်းအဲ့သစ်ပင်လေး6အတွင်းပြီးအဲ့လူတွေ6ဘဝလည်း6ရဘူတူရာပြန်လာရှင်နစ်စေကြောင့်အောင်ပြုပြင်ဥယျံတော်ဝအဲ့လိုဥယျံနေတဲ့တပင်းလေးတွေစိုက်တယ်တပင်းလေးရေလောင်းတယ်တပင်းလေးတွေစိတ်ဆောင်လောင်းရင်ကိုယ့်အဖေကြီးတွေကိုယ့်အမေကြီးတွေအသက်ရှိတယ်တဲ့ကျမ်းပါတယ်တဲ့ကိုယ်ကိုယ်တိုင်းလည်းအသက်ရှိတယ်ကျမ်းပါတယ်နောက်တစ်ခုကသီလမိတာသီလဆိုတာ၅ပါးသီလ၈ပါးသီလ၉ပါးသီလကိုယင်းစဉ်
ရှင်ကျေဝတ်တို့ဆေဘာဒီလာတို့ပေါ့လေဆရာလေးတွေကြတော့လေကိုဘာဒီလာပေါ့လူတွေကြတော့လေလူဦးရဲ့ဒီလာပေါ့ယဟန်ကြတော့ယဟန်တို့ရဲ့ဒီလာပေါ့ဒီဒီလာချင်းစင်တမာတိချင်းစင်ဆိုတဲ့အချင်းမြတ်ပညာချင်းစင်ဆိုတဲ့ဝိပဿနာတရားပေါ့ပါဝနာများအထုပ်ပဲပေါ့များမယ်ဆိုရင်အဲ့ဒီလိုအတန်လည်းရှိဘုပ္ပစ္စပန်လည်းမလဲကောင်းတယ်နောင်တမလို့မလို့နောင်တမလို့မလဲဒီဘဝဒီရုပ်ဇီဝိတသမတိတည်တယ်ဒီလိုရှိမှပေါင်းများတဲ့သူအတေကတိကပြီးတော့သောတပန်ဖြစ်တဲ့တကရကအနာကယဟနာအစတိဖြစ်နိုင်မဖြစ်ရင်လည်းနီးစံဆောင်ဘဝမှာတခါလည်းတရားထုတ်ပြန်မရနိုင်တယ်လို့ဆိုတယ်ဒါကြောင့်ကျတဲ့အကျိုးနဲ့ဆက်ပြီးတော့ရတဲ့အကျိုးဆက်တယ်နော်အဲ့ဒါဆိုတော့ရေနှစ်စေးကြောင့်အောင်းပြုတ်ပြင်ဥယင်တော်သီလမိတ္တဤ6ပြာကဒီခာယုကဒီကဆိုတာအသက်ဒီခာယုကဒီကအာယုကအာယုကဆိုတာအသက်ရှိအသက်ရှိနေရတာအာရုံချက်အသက်ရှိပြီးတော့ကျမ်းမာရေမကောင်းရတဲ့ပုံပုံလေးနေနဲ့အဆင်ပြေဘူးအသက်ရှိရုံနဲ့ပုံပုံနဲ့အာရုံချက်ကျမ်းမာရေပါကောင်းတာအေးအသက်လည်းရှိနေတယ်ကျမ်းမာရေလည်းကောင်းနေတယ်ဆိုရင်ရှိလည်းလူစီလည်းလူကြောင်းလည်းလူအောင်းနေလည်းပြုတ်ပြင်းတပင်းလေးတွေဆိုင်တပင်းလေးတွေရေလောင်းတပင်းလေးတွေမချောင်းဆင်းတဲ့တပင်းလေးတွေကိုစိတ်နဲ့ဆုပ်ပြင်းနေအောင်ပြုတ်ပြင်းအောင်းပြုတ်ပြင်းဥယျံတော်ဥယျံလေးတွေလောက်ပြီးတပင်းလေးတွေဆိုင်ဆိုင်တိလမြင်တာတိလချင်းနဲ့သမာဓိချင်းနဲ့ပညာချင်းနဲ့ကျင့်ပြင်းအဲ့ဒါဆိုရင်ဒီခါယုကအတည်းလဲရှိတယ်အာရုံချအနာလဲခြင်းနဲ့ကျမ်းမာပုံညာခေါ်ယုပုံညာလို့ခေါ်တဲ့ကုသိုလ်ကောင်းဘလူမျိုးမို့အာကျိုးတမို့စောက်တည်ပြုလို့တဲ့တဲ့နဲ့ပြန်ပြကြဟိဆရာတော်ကြီးတွေကြီးသူဆရာတော်ကြီးတွေလမ်းလေးတွေရှောက်တပင်လေးတွေရေလောင်းတပင်အောက်ထိုင်းတရားလေးရှုဖို့အသက်ရှိဘာမှမလုပ်ဘဲနဲ့လူပဲဖြစ်ဖြစ်ရမ်းပဲဖြစ်အိမ်လိုက်ဒီညာလေးနေလိုက်အိမ်တိုင်းစားလိုက်ဒီညာလေးပဲနေလိုက်ဆိုတာရောဂါတွေထွက်တယ်အန်လေးရှောက်ပြီးတော့သူ့ဘာသူလေကောင်းလေတန်လေးလည်းရတယ်တပင်လေးတွေကြည့်ပြီးတော့တပင်လေးတွေရဲ့ပြန်ထွက်တဲ့ဉာဏ်နဲ့နေနဲ့စသည်စသည်ပေါ့လေအသက်ရှိကဲအဲ့ဒါဆိုတော့တို့ခမည်းတော်ကြီးဖြစ်တဲ့ဘုံဘုံကြီးဥပုတ္တလာနဲ့အတူမယ်တော်ကြီးဖြစ်တဲ့တော်ဘုံညာကာလီတို့အထုအသက်ရှင်အောင်ကျမ်းမာရင်လည်းကောင်းတန်တမီဖြစ်တဲ့မိသားစုဖြစ်တဲ့အာလောအာလောသောပုဂ္ဂိုလ်ရင်းအရေးတက်တဲ့တည်းကလူပိစေတက်တဲ့တည်းကလူပိအကြောင်းဆိုင်တဲ့တန်အကြောင်းဆောင်ဆောက်ပြီးတော့လူတွေအကြောင်းကြောင့်ပါပြီးသွားပြီးအဟောင်းပြုရင်ဟောင်းနေတဲ့အရာလေးတွေတတ်ချင်ပြန်ပြန်ပြီးတော့တန်တဲ့တည်းကပြုပြင်ပြီးဥယျံတော်ဥယျံလို့ခေါ်တဲ့ကုဏဝင်ကျင်မှရှိတဲ့ပန်းမီလေးတွေတပင်လေးတွေစိန်လန်းစုံပြောင်းလုပ်ပြီးရေလောင်းပေါင်းတင်ပြုတ်ပြီးတီးတဲ့အခွင့်နဲ့အတိုင်းခက်တွေနဲ့ပြည့်စုံအောင်လုပ်ပြီးအဲ့ဒါဆိုရင်အသက်ရှိတယ်။တီလမိတာတီလချင်းစင်သမာဓိချင်းစင်ပညာချင်းစင်ဒီအချင်းမြတ်တွေကျင့်နိုင်အောင်ဆောင်ရွက်ပြီးတနေ့တည်းများကျင့်ဒီလိုကျင့်လို့ရှိရင်တီလသမာဓိပညာချင်းစင်အချင်းမြတ်ရဲ့အထွတ်ထိပ်ဖြစ်တဲ့ဝိပဿနာဉာဏ်ဝိပဿနာတွေရှုမှတ်ပြီးတော့ဝိပဿနာတွေညံ့ရံ့ပြီးတော့တခါလည်းဖြစ်ပြတည်ပြင်ဖြစ်ပြတည်ပုံဖြစ်ပြတည်ဆုံးပြီးတော့ဖြစ်ပြတခါမြင်တခါဆုံးတခါမုံနာနဲ့သောတာပန်ဖြစ်ဆက်ပြီးတော့တရားရှုနှစ်ခါမြင်နှစ်ခါမုံနှစ်ခါဆုံးနာနဲ့တက္ကရာကံဖြစ်ဖြစ်ပြသုံးခါမြင်သုံးခါဆုံးသုံးခါမုံနာနဲ့တက္ကရာကံအနာကံတော့80ကျန်တာဒီအဆင့်တည်းဖြစ်နိုင်တယ်ဒါကြောင့်တဏ္ဍာရမြတ်ပြဆိုမှာမှလည်းជីវ័តတက်ချမ်းသာအောင်နောက်တမလုံးမှလည်းជីវ័តတက်ချမ်းသာပြီးတော့ဉာဏ်ကောင်းကိုယ်တို့အောင်နေရညပါအခါခတိကုသိုလ်ကောင်းမှုတွေတွေ့ရလျောင်းဒီအတုတွေတက်နေတဲ့များပြုကြနော်ဒီကုသိုလ်ရှင်မိသားစုတွေတွေပုံပဲနဲ့တရားနာပရိသတ်တွေအားလုံးလည်းအသက်ရှင်အောင်နာကင်းအောင်ကျမ်းမာအောင်ပြစုပန်အောင်တမလောနေရညပါအခါခတိအမြဲတမ်းကောင်းမှုတွေတွေ့ပွားနံပါတ်1ရှိတူမင်းနံပါတ်2ဆင်းတူမင်းနံပါတ်2ကြောင်းတူမင်းနံပါတ်3အဟောင်းလေးတွေပြုပြင်မင်းနံပါတ်ဝိဉ္ဇဉ်လေးတွေပြင်လေးတွေစိုက်ပြုတ်ပြီးတော့လူတမ်းမယ်ပြုတ်လုံးမယ်နဗ္ဗံသာတိလချင်းတဲ့သမာဓိချင်းတဲ့ပညာချင်းတဲ့အချင်းမြတ်တွေချင်းမယ်အဲ့ဒါဆိုလို့ရှိရင်ပြစ္ဆုပ္ပန်မှာလည်းကောင်းတမလုံးမှာလည်းကောင်းပြီးတော့ဒီဘဝဒီယုတ်ဒီခန္ဓာနဲ့တရားတုတရားမြတ်အစင့်တရားနိုင်တဲ့ကောင်းကျိုးအထည်ရနိုင်တယ်လို့အလုံးတက်တဲ့တရားပြုကြကတိဆောင်ဘုံလေးဆိုပြီးတော့တို့ဒီကောင်းချွတ်ရအောင်နော်ဆိုရင်နဲ့စေးကြောင်အဟောင်းပြုပြင်ဥယင်တဝတိလမိတာဤ၆ပြာကဤ၆ပြာကဒီကယုကအာရောကြောင့်ပုံညခေါ်ယုအလူမျိုးမှုအာကျုတမှုစောက်တည်ပြုလောရှင်နှင့်စေးကြောင့်အဟောင်းပြုပြင်ဥယျတဝတိလမိတာဤ၆ပြာက
Jiganyuga Arajamu Ponya Koyu Alumyomu Anjutamu Sauti Pula Ketana Danya Niyonyaba Kakade Jama Deshi Aung Nagi Aung Anjutamu Sauti Pula Tito Pula Tito Tinapchen Chusen Da Gautama Dinyan Tiji Da Sen Tinyapchen Senyan Nain San Da Dinyan Niya Biro Diwa Diyo Tikana Ne Diyan Rudiyam Nya Diyan Shik Khanza Nain De Turo Gaung Vi Pchenen Ja Vansi Gong Da Di Kami Dabu Sawe Gli So Biro Diya Tayang So Tadda Logana Lunam Yamandui Nyabhiyā idhiyā sitvī Shūtī līzā jīyā pūsī Nīvāna samyā naivāsī Lovādhādā mohā tīvī Imidomā jīmādhālī Nīvāyāo jāudhra gaudhiyā dvī Kavadiranya Thompa Naibhazi Kome Gweza Weweza Dawa Duma Gaya Dupani No Wekinza Weweza Dawa Uso Duma Gago Bawi Pani No Nyala Dong Dong Tadawa Vong Swato Lushin Luma Mnani Dekwa Alono Diyana Breda Vantra Gondo Di Kome Gweza Weweza Dawa Uso Duma Gago Bawi วิ่งกันแล้วก็เล่นยันแล้วยกแล้วโซจิโซจิเด็กก็วิ่งจะเดินวันสองสามเป็นจีวิ่งตู้แม่กันเลยไปยาวจ้องขี้กองจะเดินไปกินสุดแต่ขี้มันก็อุ้งสองพี่ยาวมันไม่ยันตู้ไล่ตัวไหนจะว่าสีกองเด็ดดีไอ้เด็กก็จะตัวเดียวเสียอากาศเสียหูน้ำมันต้องบอกจะต้องดีเลยเว้ยก็แม่กันเลยไปยาวจ้องขี้กองมาหูเด็ด วิ่งกันแล้วก็เล่นยันแล้วยกแล้วโซจิโซจิเด็กก็วิ่งจะเดินวันสองสามเป็นจีวิ่งตู้แม่กันเลยไปยาวจ้องขี้กองจะเดินไปกินสุดแต่ขี้มันก็อุ้งสองพี่ยาวมันตู้แม่ก็ลู่ได้ยังจะเด็กอุ้งยิ้มอุ้งลายยิ้มแต่ก็ว่าลู่เรื่องมันยิ้มจะเด็กเมื่อจีโต้ปุ่งยังการีโต้ทรีบินาโซเนตก็ว่าอารมณ์เดียนาเปรย์ได้บังตัวกันดูดู นิเวยองจ้องที่กองกูกองมัวสวาผู้ทรงปีนในวิเดียววันยองจันทร์สุสุมันนี่เรื่องจริงก็เรื่องอะไรนิเวยองจ้องที่กองกูกองสวาไล่ตัวในเด็กปกติปวีปวียังกองสวาไม่ด้วยพี่ยาบาสีกองเด็ดดี เกิดในจังหวัดสุดแดนในคุดูรีเจชามะอาลุอิเจควักกายไลสุอิดามีปงยันในบ้านนาตาปิสยอฮอดูเชมเปียติบิโรดูดีเชนียคุกวิหารดานาจังอาลุสวันอาลุเชียลุฮาวกิวเบียนเจอาลุดานา เป็นใจเจ้าลูดานาตานากองมุตีลากองมุภาวนากองมุสุสุโรโกยุโลจาวากุอิตีลาจินเซตมารีจินเซปิญญาจินเซอเจมยาโดโกสังสิทธิมยาจุโลจาวากุอิอีกองมุกุโตโดจาว ทวีโดโดตีโอเบโดกาทวีโดกาทวีโดกาโดอีเกวียมันยันเนกังก็ชายายาจงอัตถังบังกังดีเชปาจิตติอีกังหูกุโตโพโกเชคุบวานัยตัวสัจจะโตบิบาโบวาเสียดมา สิมโยญาตกาไม่สิเตงะหะอบาวดวาลกังชิชิวาโรกังโตสังเกจาบุโตมิบาโกวาสิยาตมะสิมโยญาตกาไม่สิเตงะหะ
အပေါင်းတို့အား၎င်းမြတ်ဝိပါဟိကိုဆောင်နှင့်အင်းဆောင်နှင့်ကျောင်းဆောင်နှင့်ဓမ္မယုံဆောင်နှင့်မြို့ဆောင်နှင့်တောဆောင်နှင့်တောင်ဆောင်နှင့်သာသနာတော်ဆောင်နှင့်ဘုံပန်စုရှုကဲစုစရှိတော်လက်မြတ်နာကောင်းနာပေါင်းတို့တင်နတ်တို့တတင်တရားမြတ်၎င်းလူတို့တတင်ပြည့်ရှင်မြတ်၎င်းငရဲတတင်ရှင်မမြတ်၎င်းအမြဝေပါ၏အထူးအားဖြင့်တပည့်တော်များနှင့်ပတ်သက်ဆက်ဆံကြသောတပည့်တော်များ၏ကုသိုလ်ကောင်းမှုကိုမျော်လင့်ငံဆောင်စားနေကြသောမြတ်အမြတ်ပုဂ္ဂိုလ်များအကျိုးလိုလားအကျိုးမလိုလားသောပုဂ္ဂိုလ်များနှင့်တိုက်ဆက်ပဋ္ဌာန်းဆက်ကုသိုလ်ရေးဆက်ရှိကြကုန်သောပုဂ္ဂိုလ်များအလုံးတို့ကိုလည်းအမြဝေပါ၏အထူးအားဖြင့်အမြဝေပါ၏အမြဝေပါ၏အမြရာရည်သာဓုခေါ်ကြခြင်းဖြင့်ကိုယ်စိတ်နဲ့ပြချမ်းမာချမ်းသာဝန်တန်းကြသည်ဖြစ်ကြပါစေတည်းအကေ၍မြာအချိန်ကာလကြာမြင့်လာ၍ဤကုသိုလ်တို့ကိုမင်းလျော့နေခဲ့သည်ရှိသောသတိလေးသောအထုရှိသောဤမာပရမီမြေကြီးသည်တတ္တိအရာ၌ဒီပါစေတာဒီစေတာမြဝေအာလောကြံကြတမြကုသိုလ်အမြမြအမြယူတော်မူကြပါကုန်သောတာတုတာတုတာတုအာလောကြံကြတမြကုသိုလ်အမြမြမြယူတော်မူကြပါကုန်သောတာတုတာတုတာတုအာလောကြံကြသည်ကုသိုလ်များများများယူတော်မူကြပါကုန်သောတာတုတာတုတာတုအာလောပိကိယံကောကုသိုလ်များချမ်းမှချမ်းသာပါစေယောဂများကင်းပြီးတော့ဒီဘဝဒီယုဒီခန္ဓာနဲ့ရတုတရားပြည့်တည်းရရှိခံစားနိုင်တဲ့တော်ပေါင်းကြီးဖြစ်နေကြပါစေ။ကဲထိုင်ထိုင်မထိုင်ကဲဝရှိဝဘူး။ဘောဘလာတရားစီတရားစီ။အားရိုက်လာ။တရားစီသွားပြီးတော့ဘုံတော့လိုက်ဆရာဦးစင်းစီမသွားအလူခဏ။ကဲထထဆရာကြီးကြွ။ဘောဦးစင်းဦးစင်းစီလာပြီးတော့ဦးစင်းကပ်ပြီးသားဖြစ်တာ။ဘောဘူး။ထိုင်ထိုင်ထိုင်ရဲ့မရှာ။ဦးစင်းရအဲ့မှာထိုင်ရဲ့တပိဓာဝင်ရပြီ။တာတာတရားတရားစီသွားလိုက်ပါညာ။ဘာသိလို့မှမလုပ်ခိုင်းလဲ။အဲ။ဒီဘယ်လိုခိုင်းလဲ။တရားတရားစီ။ဘယ်လိုဘုံဘုံဘုံ။ဘာမှဒီမှာမဟုတ်ဘူးလား။ပြီးတော့各位
တို့¿Qué es lo que? ¿Qué tal? ¿Qué tal?